Namo Tata Bhagavato Arahato Tamma Sambuddhassa Itipi To Bhagava Arahan Tamma Sambuddho Visa Saranatam Panno Tugato Loka Vidu Anuttaro Buddhita Dhamma Tarati Tadha Diva Manuttanam Buddho Bhagava To Bhagava Dushvi Bono Takin Shinomya Bayadi Idibi Iminasa Karanina Tataungaya Kilitadu Wadana Dali Atong Wimya Mangwi Mayi Win Paido Shwe Saipian Tin Lundan Shin Yue Mimi Pidu Jibu Goyo Alu Dhamma Buzogo Kano Mutai To Ye Chang Jiao Le Arahan Hudo Gono Ji Pin An Chi Yue Magong Pyama Bong Dai Aung Pian Lain Kyo Jia Tin Xia Do Muba Bidi Daga To Bhagavato Shwe Bono Takin Shinomya Bayadi Idipi Iminasa Karanina Tabinya Aswampakapin Nyatin Kara Wikara Ni Lakana Pinya Nibandahu Ngayati Yang Nyadango Paupya Mashi Kudo Dain Tido Mudo Ia Chang Jiao Le Tamma Sambuddha Hudo Gono Ji Pin An Chi Yue Magong Pyama Bong Dai Aung Pian Lain Kyo Jia Tin Xia Do Muba Bidi Daga To Bhagavato Shwe Bono Takin Shinomya Bayadi Idipi Iminasa Karanina Toma Shiba Namyo Apye Hoda Pinya Nyawezadi Nibbanada Amyayato Saikayan Pye Amantindi Ajin Sarana Sangawane Dagwa Odong Pyezono Mudo Ye Jiao Jiao Le Visa Saranatam Panno Visa Saranatam Panna Hudo Gono Ji Pin An Chi Yue Magong Pyama Bong Dai Aung Pian Lain Kyo Jia Tin Xia Do Muba Bidi Daga To Bhagavato Shwe Bono Takin Shinomya Bayadi Idipi Iminasa Karanina Dipin Kara Tuchatanin Chido Yima Mangin Tidi Bodhi Mandai Kanwa Pai Ao Segai Parami Songpi Nilaya Tong Libawa Myatadai Tuka Sibwa Chindo Apje Maima Ayu Misa Huga Samyu Dasi Makanyi Be Tadi Tambazin Mapyashin Laya Tabinya Do Ya Jiang Yo Yue Chua Do Muge Do Ye Jiang Jiao Le Tugada Hudo Gono Ji Pin An Chi Yue Magong Pyama Bong Dai Aung Pian Lain Kyo Jia Tin Xia Do Muba Bidi Daga To Bhagavato Shwe Bono Takin Shinomya Bayadi Idipi Iminasa Karanina Tadda Kaya Tinkharahu Loka Tong Bong Along Songo Ayong Tin Swa Pai Cha Ga Phin Kaung Swa Gong Sin Ti Myin Do Mudo Ye Jiao Jiao Le Loka Vidu Hudo Gono Ji Pin An Chi Yue Magong Pyama Bong Dai Aung Pian Lain Kyo Jia Tin Xia Do Muba Bidi Daga
သောဘဂဝါတုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဆုံးမသိယံတတ္တဝမံသော6တန်လျင်6မြောက်တန်မြောက်၍အောက်အောက်ထက်ကုန်ဆင့်ဆင့်ဆုံးဖို့ဘုံဘုံသင်ပေအစဉ်ဖိလျက်ယင်ကြည်လေအောင်သွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လေအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိဟုသောဂုဏ်တော်ကြီးဖြင့်အံကြီး၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြခြင်းရှားတော်မူပါပေသည်တကားသောဘဂဝါတုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနတတ္တဝါဟောကုံတဲ့ကြောသည်ဖောလောငေသနောက်ပါများကိုရေရှဘိခကန္တာရမခေမမြင်ငူထုတ်ကဲယူသို့ထို့တူတစီခဲရင်ပြီးသည်ဇာတိဇရမရဏဟုခန္ဓာရာချံခရီလမရွှေနံမြေငူပြည်နေဘူးသို့နတ်လူပြမတတ္တဝါကိုကောင်းစွာဆောင်ယူကဲတော်မူတတ်သောဤအကြောင်းကြောင့်လေတတ္ထာဒီဝမနုဿာနံတတ္ထာဒီဝမနုဿာနဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဒုက္ခသမုဒယနိရောဓနှင့်မဂ္ဂမိသာလေးသေးစာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝေနေမြဘူးချီကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လေဗုဒ္ဓဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနအနုမြူတပွဲပျောက်ကွယ်သိမ့်မွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမာဘုံတော်စိတ်ဤအလားကောင်းကင်ဖြာ၌ပေါ်ပါလင်းမြန်စံပြန်ကြွားသွားနိုင်သောလကိမဘုံတော်ကိုယ်တော်တန်တပုံဟံတိုင်းညမနိုင်အပ်ဖို့ကြီးမားလေအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမဘုံတော်စီတာကွယ်ကမရှိပါပဲလူရာတိုင်းပေါက်တခဏလောက်ဖြင့်ကြွားရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ပုံတန်တန်ကိုစီမံဖန်တီးတခဏတီးဖြင့်ပြည်စီနိုင်သောပါကမ္မဘုံတော်ကိုယ်တော်မြတ်ဤစိတ်ဓာတ်တော်မှစာ၍မကျွင်းလူနတ်မင်းကိုပိုင်နှင့်အုပ်ဆိုလွမ်းမိုးနိုင်သောဤတိတာဘုံတော်တမပ္ပံအဘိညာဉ်ကိုဝင်းစံလိုကတခဏချင်းပိုင်ဝင်းစံနိုင်သောဝတိတဘုံတော်ကိစ္စတခုပြုစုတုံးပင်ပြီးဆုံးခြင်းသောသောလျင်မသွေပြီးဆုံးစေနိုင်သောယထကာမဝတ္တာယိတာဘုံတော်ရှစ်ဘောအပြဤသို့အားဖြင့်ထင်ရှားလေပြီးဣတရိယဘုံတော်ကိလေသာယံပေဖြက်လန်းဖို့နိဗ္ဗာန်ဖို့မှကိုကြအပြလောကုတ္တရာတရားဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာဖြစ်ပေါ်လာ၍ကဘာတိုက်ပေါင်းတောင်းလောကတပဲ့တင်ထက်မြနတ်သတ္တတင်ကြော်စောခြင်းဟုသောယတဘုံတော်
ရွှေမျက်နှာတော်လက်ချေတော်မှစ၍မကျွင့်ပင်လုံးဝင်းသည်ပန်းမင်းအနေကျက်တရေမင်္ဂလာစုဝေးကဖြင့်လွန်စွာတင်းတဲ့တပ်ပေတော်မူသောတိရိဘုံတော်အလိုတော်တိုင်းတောင်းတတိုင်းပင်မဆိုင်မတွပြည်စည်းရသည့်ကာမဘုံတော်တလောကလုံးညွယုံကိုးစားအားထားဖို့ရာလွန်စွာကြိုးကိုအားထုတ်တော်မူသောပယတ္တဘုံတော်ဤ6ဖော်ကုံဘုံတော်ဟုံးနှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လေဘဂဝါဟုသောဂုံတော်ကြီးဖြင့်အံချီ၍မကုံဇမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားဧဝံနဝဟိဂုဏေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိဂုဏေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိဂုဏေဟိဤအရဟတအစလာသည်ကိုးဖျားသောဂုဏ်တော်တို့ဖြင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်၌ကိတ္တိဗျာပိတံသိသိတုံခတ်ပဲ့တင်ထမြနတ်စကြောသောတော်မူထသောအတုလံသီလခေါင်းတိသမာဓိနှင့်ကြည်ပြီးပညာလွန်ကဲသာ၍ပြိုင်လာနိုင်သူအတူလည်းရှိတော်မမူထသောဓမ္မရာဇာနံသုံးဘုံမကိုက်သုံးထိုက်တရဖူသုံးလူသင်ကြည်ဓမ္မရထွတ်ထရှင်တော်မြတ်ဘုရားကိုတိဟိလက်အိုအင်းဇလီနှုတ်တန်ချီ၍ရွှင်ကြည်မနောသုံးပါသောဓဝရတို့ဖြင့်သာဒရံလေးမြတ်ကြီးညို့ယိုသေးခြင်းရှိသည်ဖြစ်၍ဝန္ဒာမိဂုံတော်ထုံမွန်းပုံတော်မှန်လျက်ချီမွန်ထောမနာပနာညွကျိုးလက်ဆုံးမှု၍ရှေခိုးကတော့ပါ၏ဖယားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတံပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေန1500ကိလေသာတို့ဝါဒနာဒလိအထုံငွေမြမငွေမရိပ်ဝင်းဝင်းဖိတ်တို့ရွှေစိတ်ပြန်သင်လွန်တန်ရှင်၍မင်းပြည်သူကြည်ပြူကိုရောအလူတော်မန်ပူဇော်ကိုခန္တော်မူထိုက်သောဤအကြောင်းကြောင့်လေအရဟံဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနသဗ္ဗညံအစွမ်းပကဖြင့်မြတ်သင်္ခါရဝိကာရနှင့်လက္ခဏာပညာနိဗ္ဗာန်တဟုငါရဲ့တိယံညတံကိုဖောက်ပြန်မရှိကိုယ်တော်တိုင်သိတော်မူသောဤအကြောင်းကြောင့်လေတ
သမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းပြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာစကာရဏေနသုံးပါး၈ပါးနှမျိုးအားဖြင့်ဟောတာပညာဉာဏ်ဝိဇ္ဇာတိနိဗ္ဗာနတအမြတ်ရသို့စိုက်ကယံဖြစ်အမှန်သိသည်အကျင့်စရဏ15ဝါနှင့်တကွဥဒ္ဓုံပြည့်စုံတော်မူသောဤအကြောင်းကြောင့်လေဝိဇ္ဇာစရဏတံပန္နောဝိဇ္ဇာစရဏတံပန္နဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာစကာရဏေနဒီပင်ကရထွတ်ချသနှင့်ခြေတော်ရင်မှာမန်ကင်းတိတိဘောဓိမန္တိုင်ခန်းဝါပိုင်အောင်စေကိုင်းပါရမီစုံပြည့်ညီလည်းရဲ့သုံးလီဘဝမြတ်တတဤဒုက္ခစီးပွားကျင်သောအဖြစ်မိုင်မအယူမိစ္ဆာဟုကားသံမြူတစီမကန့်ကြီးပဲတတိတံပစဉ်မပြတ်ရှင်လည်းရဲ့တပ္ပိဉာဏ်တော်ရာကြောင်းရော၍ကြွတော်မူခဲ့သောဤအကြောင်းကြောင့်လေဒုက္ခတောဒုက္ခတာဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာစကာရဏေနတတ္တာကာယသင်္ခါရဟုလောကသုံးဘုံအလုံးစုံကိုအာယုန်ထင်စွာပိုင်းခြားကားဖြင့်ကောင်းစွာကုန်စင်သိမြင်တော်မူသောဤအကြောင်းကြောင့်လေလောကဝိတုဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာစကာရဏေနဆုံးမသိယံတတ္တဝမန္တော6တန်လျင်6မြောက်တန်မြောက်၍အောက်အောက်ထက်ကုန်စင့်စင့်ဆုံးဖို့ဘုံဘုံသင်ပေးအစဉ်ဖိလျက်ယင်ကြည်လေအောင်သွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လေအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိဣမိနာစကာရဏေနတတ္တဝါဟောကုံတဲ့ကြောသည်ဖောလောငေသနောက်ပါများကိုရေရှဘိခကန္တာရမခေမမြင်ငူထုတ်ကယ်ယူသို့ထို့တူတစီခဲရင်ပြီးသည်ဇာတိဇရမရဏဟုခန္ဓာရာချံခရီလမရွှေနံမြေငူပြိနေဘူးသို့နတ်လူပြမတတ္တဝါကိုကောင်းစွာဆောင်ယူကဲ့တော်မူတတ်သောဤအကြောင်းကြောင့်လေတတ္ထာဒီဝမနုဿာနံတတ္ထာဒီဝမနုဿာနဟုသောဂုဏ်တော်ကြီးဖြင့်
ချီ၍မကုံပြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဒုက္ခသမုဒယနိရောဓနေမဂ္ဂမိသာလေးသစ္စာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝေနေမြဘူချီကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လေဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်ချီ၍မကုံပြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနအနုမြူတပွဲပျောက်ကွယ်သိမ့်မွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမာဘုံတော်စိတ်ဤအလားကောင်းကင်ဖြာ၌ပေါ်ပါလင်းမြန်ဇံပြန်ကြွသွားနိုင်သောလကိမဘုံတော်ကိုယ်တော်တန်တပုံဟံတိုင်းညမနိုင်အပ်ဖို့ကြီးမားလေအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမဘုံတော်စီတာကွယ်ကမရှိပါပဲလူရတိုင်းပေါက်တခဏလောက်ဖြင့်ကြွရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ပုံတန်တန်ကိုစီမံဖန်တီးတခဏတီးဖြင့်ပြည်စီနိုင်သောပါကမ္မဘုံတော်ကိုယ်တော်မြတ်ဤစိတ်ဓာတ်တော်မှစာ၍မကျွင်းလူနတ်မင်းကိုပိုင်နှင့်အုပ်ဆိုလွမ်းမိုးနိုင်သောဤတိတာဘုံတော်တမပစ္စံအဘိညာဉ်ကိုဝင်းစံလိုကတခဏချင်းပိုင်ဝင်းစံနိုင်သောဝတိတဘုံတော်ကိစ္စတခုပြုစုတုံးပင်ပြီးဆုံးခြင်းသောသောလျင်မသွေပြီးဆုံးစေနိုင်သောယထကာမဝတ္တယိတာဘုံတော်ရှိဘောအပြဤသို့အားဖြင့်ထင်ရှားလေပြီးဣတရိယဘုံတော်ကိလေသာယံပေဖြက်လန်းဖို့နိဗ္ဗာန်ဖို့မှကိုကြအပြလောကုတ္တရာတရားဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာဖြစ်ပေါ်လာ၍ကဘာတိုက်ပေါင်းတောင်းလောကတပဲ့တင်ထက်မြနတ်သတ္တတင်ကြော်စောခြင်းဟုသောယတဘုံတော်ရွှေမျက်နှာတော်လက်ချေတော်မှစ၍မကျွင်းပင်လုံးဝင်းသည်ပန်းမင်းအနေကျက်တရေမင်္ဂလာစုဝေကဖြင့်လွန်စွာတင်းတဲ့တပ်ပေတော်မူသောတိရိဘုံတော်အလိုတော်တိုင်းတောင်းတတိုင်းပင်မဆိုင်မတွပြည်စီရသည့်ကာမဘုံတော်တလောကလုံးညွယုံကိုးစားအားထားဖို့ရာလွန်စွာကြိုးကိုအားထုတ်တော်မူသောပယတ္တဘုံတော်ဤ6ဖော်ဂုံဘုံတော်ဟုံနှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လေဘဂဝါဟုသောဂုံတော်ကြီးဖြင့်ချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားဧဝံနဝဟိခုနေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိခုနေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိခုနေဟိဤအရဟတအစလာသည်ကိုးပြသောဂုဏ်တော်တို့ဖြင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်၌ကိတ္တိဗျာပိတံသိသိတုံခပဲ့တင်ထမြနတ်ဆက်ကျော်စောတော်မူထသော
တုလံသီလခေါင်းတိသမာဓိနှင့်ကြည်ပြီးပညာလွန်ကဲသာ၍ပြိုင်လာနိုင်သူအတူလည်းရှိတော်မမူထသောဓမ္မရာဇာနံသုံးဘုံမကိုက်သုံးထိုက်တရဖူသုံးလူသင်ကြည်ဓမ္မရထွဋ္ဌရှင်တော်မြတ်ဘုရားကိုတိဟိလက်အိုအင်းဇလီနှုတ်တန်ချီ၍ရွှင်ကြည်မနောသုံးပါသောဓဝရတို့ဖြင့်သာဒရံလေးမြတ်ကြီးညို့ယိုသေးခြင်းရှိသည်ဖြစ်၍ဝန္တာမီဂုံတော်ထုံမွန်းပုံတော်မလျက်ချီမွန်ထောမနာပနာညွကျိုးလက်ဆုံမို့၍ရှေခိုးကတော့ပါ၏ဖယားနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတံပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါသောဘဂဝါတို့ရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေန1500ကိလေသာတို့ဝါဒနာဒလိအထုံငွေမြမငွေမရိပ်ဝင်းဝင်းဖိတ်တို့ရွှေစိတ်ပြန်သင်လွန်တန်ရှင်၍မင်းမင်းပြည်သူကြည်ပြူကိုရောအလူတော်မန်ပူဇော်ကိုခံတော်မူထိုက်သောဤအကြောင်းကြောင့်လေအရဟံဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနသဗ္ဗညံအစွမ်းပကဖြင့်မြတ်သင်္ခါရဝိကာရနှင့်လက္ခဏာပညတ်နိဗ္ဗာန်တဟုငါရဲ့တိယံညယတံကိုဖောက်ပြန်မရှိကိုယ်တော်တိုင်သိတော်မူသောဤအကြောင်းကြောင့်လေသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေန3ပါး8ပါးနှမျိုးအားဖြင့်ဟောတာပညာဉာဏ်ဝိဇ္ဇာတိနိဗ္ဗာနတအမြတ်ရသို့စိုက်ကယံဖြစ်အမှန်သိသည်အကျင့်စရဏ15ဝါနှင့်တကွဥဒ္ဒုံပြည့်စုံတော်မူသောဤအကြောင်းကြောင့်လေဝိဇ္ဇာစရဏတံပန္နောဝိဇ္ဇာစရဏတံပန္နဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနဒီပင်ကရထွတ်ချသနှင့်ခြေတော်ရင်မှာမံကင်းတိတိဘောဓိမန္တိုင်ခန်းဝါပိုင်အောင်စေကိုင်ပါရမီစုံပြည့်ညီလည်းရဲ့3လီဘဝမြတ်တတ၏ဒုက္ခစီးပွားကျင်သောအဖြစ်မိုင်မအယူမိစ္ဆာဟုကားသံမြူတစီမကန့်ကြီးပဲတတိတံပစဉ်မပြတ်ရှင်လည်းရဲ့
တပ္ပိညံတော်ရာကြောင့်ရော၍ကြွတော်မူခဲ့သောဤအကြောင်းကြောင့်လေတုဂတောတုဂတာဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနတတ္တာကာယသင်္ခါရဟုလောကသုံးဘုံအလုံးစုံကိုအာယုန်ထင်စွာပိုင်းခြားကာဖြင့်ကောင်းစွာကုန်စင်သိမြင်တော်မူသောဤအကြောင်းကြောင့်လေလောကဝိတုဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဆုံးမသိယံတတ္တဝမံသော6တန်လျင်6မြောက်တန်မြောက်၍အောက်အောက်ထက်ကုန်ဆင့်ဆင့်ဆုံးဖို့ဘုံဘုံသင်ပေးအစဉ်ဖိလျက်ယင်ကြည်လေအောင်သွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လေအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနတတ္တဝါဟောကုံတဲ့ကြောသည်ဖောလောငေသနောက်ပါများကိုရေရှဘိခကန္တာရမခေမမြင်ငူထုတ်ကယ်ယူသို့ထို့တူတစီခဲရင်ပြီသည်ဇာတိဇရမရဏဟုခန္ဓာရာချံခရီလမရွှေနံမြေငူပြည်နေဘူးသို့နတ်လူပြမတတ္တဝါကိုကောင်းစွာဆောင်ယူကဲ့တော်မူတတ်သောဤအကြောင်းကြောင့်လေတတ္ထာဒီဝမနုဿာနံတတ္ထာဒီဝမနုဿာနဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဒုက္ခသမုဒယနိရောဓနှင့်မဂ္ဂမိသာလေးသစ္စာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝေနေမြဘူးချီကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လေဗုဒ္ဓဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနအနုမြူတပွဲပျောက်ကွယ်သိမ့်မွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမာဘုံတော်စိတ်ဤအလားကောင်းကင်ဖြာ၌ပေါ်ပါလင်းမြန်ဇံပြန်ကြွသွားနိုင်သောလကိမဘုံတော်ကိုယ်တော်တန်တပုံဟံတိုင်းညမနိုင်အပ်ဖို့ကြီးမားလေအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမဘုံတော်စီတာကွယ်ကမရှိပါပဲလူရာတိုင်းပေါက်တခဏလောက်ဖြင့်ကြွရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ပုံတန်တန်ကိုစီမံဖန်တီးတခဏတီးဖြင့်ပြည်စီနိုင်သောပါကမ္မဘုံတော်
ကိုတော်မြတ်ဤစိတ်ဓာတ်တော်မှစာ၍မကျွင့်လူနတ်မင်းကိုပိုင်နှင့်အုပ်ဆိုလွမ်းမိုးနိုင်သောဤတိတာဘုံတော်တမပ္ပံအဘိညာဉ်ကိုဝင်းစံလိုကတခဏချင်းပိုင်ဝင်းစံနိုင်သောဝတိတဘုံတော်ကိစ္စတစ်ခုပြုစုတုံးပင်ပြီးဆုံးခြင်းသောသောလျင်မသွေပြီးဆုံးစေနိုင်သောယထကာမဝတ္တယိတာဘုံတော်ရှိဘောအပြဤသို့အားဖြင့်ထင်ရှားလေပြီးဣတရိယဘုံတော်ကိလေသာယံပေဖြက်လန်းဖို့နိဗ္ဗာန်ဖို့မှကိုကြအပြလောကုတ္တရာတရားဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာဖြစ်ပေါ်လာ၍ကဘာတိုက်ပေါင်းတောင်းလောကတပဲ့တင်ထက်မြနတ်သတ္တတင်ကြော်စောခြင်းဟုသောယတဘုံတော်ရွှေမျက်နှာတော်လက်ချေတော်မှစ၍မကျွင့်ပင်လုံးဝင်းသည်ပန်းမင်းအနေကျက်တရေမင်္ဂလာစုဝေကဖြင့်လွန်စွာတင့်တယ်တပ်ပေတော်မူသောတိရိဘုံတော်အလိုတော်တိုင်းတောင်းတတိုင်းပင်မဆိုင်မတွပြည်စည်းရသည့်ကာမဘုံတော်တလောကလုံးညွယုံကိုးစားအားထားဖို့ရာလွန်စွာကြိုးကိုအားထုတ်တော်မူသောပယတ္တဘုံတော်ဤ6ပေါ်ဂုံဘုံတော်ဟုံနှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လေဘဂဝါဟုသောဂုံတော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားဧဝံနဝဟိဂုဏေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိဂုဏေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနံဝန္ဒာမိတိဟိတာဒရံဧဝံနဝဟိဂုဏေဟိဤအရဟတအစလာသည်ကိုးပြသောဂုဏ်တော်တို့ဖြင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်၌ကိတ္တိဗျာပိတံသိသိတုံခပဲ့တင်ထမြနတ်ဆက်ကျော်စောတော်မူထသောအတုလံသီလခေါင်းတိသမာဓိနှင့်ကြည်ပြီးပညာလွန်ကဲသာ၍ပြိုင်လာနိုင်သူအတူလည်းရှိတော်မမူထသောဓမ္မရာဇာနံသုံးဘုံမကိုက်သုံးထိုက်တရဖူသုံးလူသင်ကြည်ဓမ္မရထွဋ္ဌရှင်တော်မြတ်ဘုရားကိုတိဟိလက်အိုအင်ဇလီနှုတ်တန်ချီ၍ရွှင်ကြည်မနောသုံးပါသောဓဝရတို့ဖြင့်သာဒရံလေးမြတ်ကြီးညို့ယိုသေးခြင်းရှိသည်ဖြစ်၍ဝန္ဒာမိဂုံတော်ထုံမွန်းပုံတော်မှန်လျက်ချီမွန်ထောမနာပနာညွကျိုးလက်ဆုံးမို့၍ရှေခိုးကတော့ပါ၏ဖယားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသံပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါသောဘဂဝါတို့ရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေန1500ကိလေသာတို့
ဝါဒနာတလေးအထုံငွေမြမငွေမရိပ်ဝင်းဝင်းဖိတ်သို့ရွှေစိတ်ပြန်သိလွန်တန်ရှင်၍မင်းမင်းပြည်သူကြည်ပြူကိုရောအလူတော်မန်ပူဇော်ကိုခန္တော်မူထိုက်သောဤအကြောင်းကြောင့်လေအရဟံဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနသဗ္ဗညံအစွမ်းပကဖြင့်မြတ်သင်္ခါရဝိကာရနှင့်လက္ခဏာပညာနိဗ္ဗာန်တဟုငါရဲ့တိယံညတံကိုဖောက်ပြန်မရှိကိုယ်တော်တိုင်သိတော်မူသောဤအကြောင်းကြောင့်လေသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနသုံးပါးရှစ်ပါးနှမျိုးအားဖြင့်ဟောတာပညာဉာဏ်ဝိဇ္ဇာတိနိဗ္ဗာနတအမြတ်ရသို့စိုက်ကယံဖြစ်အမှန်သိသည်အကျင့်စရဏ15ဝါနှင့်တကွဥဒ္ဒုံပြည့်စုံတော်မူသောဤအကြောင်းကြောင့်လေဝိဇ္ဇာစရဏတံပန္နောဝိဇ္ဇာစရဏတံပန္နဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနဒီပင်ကရထွတ်ချသနှင့်ခြေတော်ရင်မှာမန်ကင်းတိတိဘောဓိမန္တိုင်ခန်းဝါပိုင်အောင်စေကိုင်ပါရမီစုံပြည့်ညီလျက်သုံးလီဘဝမြတ်တတဤဒုက္ခစီးပွားကျင်သောအဖြစ်မိုင်မအယူမိစ္ဆာဟုကားသံမြူတစီမကန့်ညီပဲတတိတံပစဉ်မပြတ်ရှင်လျက်တပ္ပိညံတော်ရာကြောင်းရော၍ကြွတော်မူခဲ့သောဤအကြောင်းကြောင့်လေဒုက္ခတောဒုက္ခတာဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနတတ္တာကာယသင်္ခါရဟုလောကသုံးဘုံအလုံးစုံကိုအာယုန်ထင်စွာပိုင်းခြားကားဖြင့်ကောင်းစွာကုန်စင်သိမြင်တော်မူသောဤအကြောင်းကြောင့်လေလောကဝိတုဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဘုရားသည်ဣတိပိဣမိနာသကာရဏေနဆုံးမသိယံတတ္တဝမံသော6တန်လျင်6မြောက်တန်မြောက်၍အောက်အောက်ထက်ကုန်ဆင့်ဆင့်ဆုံးဖို့ဘုံဘုံသင်ပေအစဉ်ဖိလျက်ယင်ကြည်လေအောင်သွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လေအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိဟုသောဂုဏ်တော်ကြီးဖြင့်
အံကြီး၍မကုံမြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာစကာရဏေနတတ္တဝါဟောကုံတဲ့ကြောသည်ဟောလောငေသနောက်ပါများကိုရေရှဘိခကန္တာရမခေမမြင်ငူထုတ်ကယ်ယူသို့ထို့တူတစီခဲရင်ပြီသည်ဇာတိဇရမရဏဟုခန္ဓာရာချံခရီလမရွှေနတ်မြေငူပြည်နေဘူးသို့နတ်လူပြမတတ္တဝါကိုကောင်းစွာဆောင်ယူကဲ့တော်မူတတ်သောရဲ့ကြောင်းကြောင့်လေတတ္ထာဒီဝမနုဿာနံတတ္ထာဒီဝမနုဿာနဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံပြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာစကာရဏေနဒုက္ခသမုဒယနိရောဓနှင့်မဂ္ဂမိသာလေးသစ္စာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝေနေမြဘူးချီကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လေဗုဒ္ဓဗုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံပြမဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာစကာရဏေနအနုမြူတပွဲပျောက်ကွယ်သိမ့်မွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမာဘုံတော်စိတ်ဤအလားကောင်းကင်ဖြာ၌ပေါ်ပါလင်းမြန်ဇံပြန်ကြွားသွားနိုင်သောလကိမဘုံတော်ကိုတော်တန်တပုံဟံတိုင်းညမနိုင်အဖို့ကြီးမားလီအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမဘုံတော်စီတာကွယ်ကမရှိပါပဲလူရတိုင်းပေါက်တခဏလောက်ဖြင့်ကြွားရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ပုံတန်တန်ကိုစီမံဖန်တီးတခဏတီးဖြင့်ပြည်စီနိုင်သောပါကမ္မဘုံတော်ကိုယ်တော်မြတ်ဤစိတ်ဓာတ်တော်မှစာ၍မကျွင့်လူနတ်မင်းကိုပိုင်နှင့်အုပ်ဆိုလွမ်းမိုးနိုင်သောဤတိတာဘုံတော်တမပစ္စံအဘိညာဉ်ကိုဝင်းစံလိုကတခဏချင်းပိုင်ဝင်းစံနိုင်သောဝတိတဘုံတော်ကိစ္စတခုပြုစုတုံးပင်ပြီးဆုံးခြင်းသောသောလျင်မသွေပြီးဆုံးစေနိုင်သောယထကာမဝတ္တယိတာဘုံတော်ရှစ်ဘောအပြဤသို့အားဖြင့်ထင်ရှားလေပြီးဣတရိယဘုံတော်ကိလေသာယံပေဖြက်လန်းဖို့နိဗ္ဗာန်ဖို့မှကိုကြအပြလောကုတ္တရာတရားဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာဖြစ်ပေါ်လာ၍ကဘာတိုက်ပေါင်းတောင်းလောကတပဲ့တင်ထက်မြနတ်သတ္တတင်ကြော်စောခြင်းဟုသောယတဘုံတော်ရွှေမျက်နှာတော်လက်ချီတော်မှစ၍မကျွင့်ပင်လုံးဝင်းသည်ပန်းမင်းအနေကျက်တရေမင်္ဂလာစုဝေကဖြင့်လွန်စွာတင်းတဲ့တပ်ပေတော်မူသောတိရိဘုံတော်အလိုတော်တိုင်းတောင်းတတိုင်းပင်မဆိုင်မတွပြည်စီရသည်ကာမဘုံတော်တလောကလုံးညွယုံကိုးစားအားထားဖို့ရာလွန်စွာကြိုးကိုအားထုတ်တော်မူသောပယတ္တဘုံတော်ဤ6ဖော်ဂုံဘုံတော်ဟုံနှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လေ
ဘဂဝါဟုသောဂုဏ်တော်ကြီးဖြင့်အံချီ၍မကုံဗြဟ္မဘုံတိုင်အောင်ပြန့်လိုင်းကြောကြထင်ရှားတော်မူပါပေသည်တကားဧဝံနဝဟိခုနေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနဝန္ဒာမိတိဟိတာဒရံဧဝံနဝဟိခုနေဟိလောကမိကိတ္တိဗျာပိတံအတုလံဓမ္မရာဇာနဝန္ဒာမိတိဟိတာဒရံဧဝံနဝဟိခုနေဟိဤအရဟတာအစလာသည်ကိုးဖျားသောဂုဏ်တော်တို့ဖြင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်၌ကိတ္တိဗျာပိတံသိသိတုံခတ်ပဲ့တင်ထမြနတ်စကြောဇောတော်မူထသောအတုလံသီလခေါင်းတိသမာဓိနှင့်ကြည်ပြီးပညာလွန်ကဲသာ၍ပြိုင်လာနိုင်သူအတူလည်းရှိတော်မမူထသောဓမ္မရာဇာနံသုံးဘုံမကိုက်သုံးထိုက်တရဖူသုံးလူသိကြည်ဓမ္မရထွဋ္ဌရှင်တော်မြတ်ဘုရားကိုတိဟိလက်အိုအင်းဇလီနှုတ်တန်ချီ၍ရွှင်ကြည်မနောသုံးပါသောဓဝရတို့ဖြင့်သာဒရံလေးမြတ်ကြီးညို့ယိုသေးခြင်းရှိသည်ဖြစ်၍ဝန္ဒာမိဂုံတော်ထုံမွန်းပုံတော်မှန်လျက်ချီမွန်ထောမနာပနာညွကျိုးလက်ဆုံးမှု၍ရှေခိုးကတော့ပါ၏ဖယား